မင်္ဂလာပါ Daily Worshiper နေပြန်လဲပြီတော့မှာជួសុပါတယ်အကျွန်တော်တို့ជួပြီတော့မှာကျွန်တော်တို့ជួပြီတော့မှာပြောထားတဲ့အတိုင်းပဲကျွန်တော်တို့ဒီနေ့ ਆ ကနေစပြီးတော့မှ series အစ်စ်ကိုကျွန်တော်တို့ဒီကွာလေ့လာဖို့ဖြစ်တယ်ကျွန်တော်တို့ဒီ series ဒီကျွန်တော်တို့ယုံကြည်သူဒီမိမိယုံကြည်သောအရာတွေကိုပုံ၍နားလည်ပြီတော့မှာကိုယ့်ရဲ့ယုံကြည်ခြင်းအမြင့်တွေတာ၍တွေ့နိုင်ဖို့ရန်အတွဲရည်ရွယ်ပြီတော့မှာအာကျွန်တော်တို့ဝေငှတဲ့ series လေးဖြစ်ပါတယ်အဲ့တော့ဒီနေ့ပထမဆုံးကျွန်တော်တို့အတူတူကခွားယူဖို့ကကြတော့ အမှန်တမ်းမှလည်းခက်တဲ့ဘာသာရလည်းဖြစ်တယ်အတိပ္ပေဖွင့်ဖို့မလွယ်တဲ့ဘာသာရလည်းဖြစ်တော်ညာလည်းပဲကျွန်တော်တို့အချင်းချင်းအတက်နိုင်ဆုံးပေါ့နော်နားလေလို့လွယ်အောင်နားလေလို့အာရအောင်ဆိုပြီးတော့မှကျွန်တော်တို့အတူတူကခွာယူပြီးတော့မှစင်ချင်ကြมาဖြစ်တယ်အဲ့တော့ what in who is god ဖရားဆိုတာဘာလဲဖရားဆိုတာဘာတူလဲဆိုတဲ့အကြောင်းလေးကိုကျွန်တော်အနေငယ်ဒီဒီမှာခွာယူဖို့ဖြစ်တယ်အဲ့တော့ အဲကျန်းသာထဲမှာကျွန်တော်တို့ဟိုးရှိရှိတုန်းကကျန်းသာထဲမှာเนาะဓမဟောင်းပါဆိုတော့မောရှိဆိုတော့ပုပ်ကိုဘုရားရှင်ကခေါ်တဲ့အခါမှာเนาะဘုရားရှင်ကနေပြီးတော့မောရှိငါရဲ့လူမျိုးတွေเนาะဣတီလာလူမျိုးတွေငါထံကိုမိတန်းနဲ့အသံကိုငါကြားရတယ်။အဲတော့သူတို့တွေကိုကယ်ဖို့ရအတွက်တင့်ုံကအသုံးပြမယ်လို့ဘုရားရှင်ကနေရဒီမောရှိကိုအခေါ်ပြီးတဲ့အခါမှာမောရှိကနေပြီးတော့ဟုတ်ပါပြီကိုတော့ခေါ်တာတော့ဟုတ်ပြီဒီလူဒီကိုကယ်ဖို့တော့ဟုတ်ပြီဒါပေမဲ့ဒီလူဒီစီကိုကျွန်တော်က ยอกตวาปีละคามาดีลูดีก็ณีไปတော့มาอ่าเน่ကိုสีหลွတ်တဲ့လူကဘယ်သူလဲเน่ကိုสีหลွတ်တဲ့ဖခင်ကဘယ်ဖခင်လဲဘယ်သူလဲလို့မေးရင်ကျွန်တော်ဘယ်လိုဖြေရမလဲဆိုပြီးတော့มาอ่าမောရှိကဖခင်ရှင်ကိုပြန်မေးတဲ့อ่าမေခွန်၄ထဲကအဖြေလေးကိုဒီနေ့ကျွန်တော်တူတူကဖတ်ဖို့ဖြစ်တယ်အဲ့တော့ကျွန်တော်တို့ကြီးပဲဖခင်ကဘယ်သူလဲဖခင်ကဘာလဲဆိုတာကိုသိချင်တဲ့လူတွေမဟုတ်ပဲနေ ဒီဟိုအရင်ကတည်းကနေပြီးတော့မောရှေဆိုတဲ့ပုဂ္ဂိုလ်ဟာလည်းပဲဘုရားရှင်ကစေလွတ်တာတော့ဟုတ်ပြီဒါပေမဲ့တခြားလူတွေကแกနင့်ကိုစေလွတ်တဲ့သူဟာဘယ်သူလဲဘလိုမျိုးပုံစံလဲငါတို့ကိုပြားလို့ပြောတဲ့အခါမှာသူမှာဘလိုဖြေရမလဲဆိုပြီးတော့အခက်တွေ့တဲ့အချိန်မှာဘုရားကိုမေးတယ်သူကိုစေလွတ်တဲ့လူအခါမှာဘုရားကဘာပြောလဲဆိုတော့ဘုရားသခင်ကလည်းတဲ့ငါဖြစ်ဒီအတိုင်းငါဖြစ်ဤဟူ၍လကောက် ငါဖြစ်သည်ဟုအမိရှိတော်သူသည်ငါကိုတင်လို့ရှိရသောဆီလွတ်တော်မူပြီးဟူဣတီလေအမျိုးသားတို့အားပြန်ပြောတော်မူ၍၎င်းမောရှိအောင်မိတော်မူ၏အဲ့ဒါကထွက်မြောက်ရခြင်းအခန်းကြီး3အပိုင်းငယ်14ထဲမှာကျွန်တော်တွေ့ရတာဖြစ်တယ်။အဲ့တော့ကျွန်တော်တို့ကဒီဖျားကနေပြီးတော့မှအဲ့ဒါဆိုဘသူလို့သွားပြောရမလဲပြောတော့ဖျားကဖြေလိုက်တာကငါကဘသူပါလို့မဖြေပဲနဲ့ငါဖြစ်သည်အတိုင်းငါဖြစ်တယ် အဲ့တော့ဒီတဲမှာကျွန်တော်တို့ကျွန်တော်တို့နည်းနည်းစွာဝင်နှားမယ်ဆိုရင်တနင်္လာ၊နှစ်နายน၊သုံးနายน၊လေးနายนလည်းကျွန်တော်တို့ကဝင်နှားလို့ရတယ်ဒါပေမဲ့အဲ့ဒါကိုကျွန်တော်တို့ကအတူဆုံးအနေနဲ့ကျွန်တော်တို့မှာဒီဖခင်ကဘာဖြစ်လို့ငြားဖြစ်တဲ့အတိုင်းငြားဖြစ်တယ်အဲ့ဒါဆိုဒီဖခင်ကဘယ်သူလဲဘာကြီးလဲနော်ဖခင်ကဘာကြီးလဲနတ်လားမဟုတ်ရင်လည်းပဲကောင်းကင်နမန်လားမဟုတ်ရင်လည်းပဲတနေရာရာမှာကျွန်တော်တို့မမြင်ရတဲ့ပုပ်ကိုကြီးလားဆိုတာကိုကျွန်တော်တို့ကစဉ်းစားဖို့လေအဲ့တော့နံပါတ်၁အနေနဲ့ဒီနေ့မှာဆင်ချင်းစီတာကဖခင်ဆိုတာနာမည်မဟုတ်ကြောင်းကိုသိစေချင်တယ် God is not a name it is a title เนาะบ่วยต้มมหุกုံปုတ်ตะคุตาဖြစ်တယ်ဖះဆိုတာเนาะဖះဆိုတာနာမည်မဟုတ်ဘူးเนาะဖះဆိုတာနာမည်မဟုတ်ဘူးกုံปုတ်ตะคุตาဖြစ်တယ်ตะนี้အပြင်ကျွန်တော် hero เนาะသူရဲကောင်းဆိုတာ there are so many heroes in the world နော်အဲ့တော့ heroes ဒီနော်သူရဲကောင်းတွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒီသူရဲကောင်းသူရဲကောင်းဟုတ်ပါတယ်ဆိုပြီးတော့သူ့လူမျိုးတွေကหนีပြီးတော့မှသူကငါတို့ရဲ့သူရဲကောင်းပဲတဲ့ဒါပေမဲ့တခြားလူတွေကပြန်ကြည့်ရင်ဟွန်းငါတို့ရဲ့သူရဲကောင်းကသူထက်သာတယ်အဲ့တော့မင်းတို့သူရဲကောင်းသူရဲကောင်းမစစ်ဘူးဆိုတော့ငင်းပွဲရှိတယ်အဲ့တော့တော့ကျွန်တော်တို့ကပြောချင်တာကဘာလဲဆိုတော့သူရဲကောင်းဆိုတာကလူနာမည်မဟုတ်ဘဲねအဲ့ဒီလူပုဂ္ဂိုလ်ကိုနော်ဒါတခြားလူတွေကနေမှာတမုတ်တော့နော်ပေးအပ်တော့ဘွဲ့ นามะมโหกုံปุตะขุตาဖြစ်တယ်အဲ့တော့ဖះရဆိုတဲ့အခါမှာလည်းပဲကျွန်တော်တို့ကဖះရရေလို့ပြောတဲ့အခါမှာกုံปุตะขุตาဖြစ်တယ် it's a title it's not a name เนาะဖះရဆိုတာနာမည်မဟုတ်ဘူးအဲ့တော့အာမင်းတို့ဖះရကဘယ်လိုဖြစ်တယ်ငါတို့ဖះရဘယ်လိုဖြစ်ကျွန်တော်ငင်းဖို့မဟုတ်ပါဘူးဘာကြောင့်လဲဆိုတော့ဖះရဆိုတာกုံปุตะขุตาဖြစ်တယ်သူကိုကူကြွယ်တယ်သူကိုအလေးထားတယ်သူတို့အတွေ့လှုပ်ပေးတာဒီခံစားတဲ့လူတွေကဟာဒါကဖះရပဲဆိုပြီးတော့မှတ်မှတ်တာဘွဲ့ กုံปุปေးတာตะคุเป็ဖြစ်ပါတယ်ဆိုတော့ဒီနေ့မှာပထမအနေနဲ့ဖះလို့ပြောတဲ့အခါမှာအဲ့ဒီဖះဆိုတာဒီနာမမဟုတ်ဘူးနာမည်မဟုတ်ဘူးဖះဆိုတာကအဂုံပုတခုဒါဘွဲ့တခုဒါဖြစ်တယ်เนาะသူကိုကျွန်တော်တို့ကပေးတဲ့ဘွဲ့တခုဂုံပုတခုဒါဖြစ်တယ်ဆိုတော့နံပါတ်1မှာကျွန်တော်စင်ကျင်ပို့ဖြစ်တယ်အဲ့ဒါဆိုရင်ဖះကဘယ်သူလဲဖះကဘာလဲပို့နံပါတ်1မှာဖះဆိုတာကြီးဘာကြီးလဲဆိုပြီးကျွန်တော်တို့ကမေးစရာရှိတယ်အဲ့တော့ကျွန်တော်တို့ကဖះဆိုဒီမှာအဘယ်နီးလို့လူကြီးကလာမေးမှာဆိုရင်ကျွန်တော်တို့ဖြေရတာတခါတည်းအ တော့ခက်တာပေါ့เนาะဖះဆိုဒီမှာအဘယ်နည်းလို့ကျွန်တော်တို့ကိုလူဒီကနေပြတော့မှာလာမေးတယ်ဆိုရင်ကျွန်တော်တို့ကဘယ်လိုဖြေမလဲတော့မသိဘူးမိဆွေလဲကောင်းတဲ့မှာစဉ်းစားကြည့်တာဖះဆိုတာကအဲ့ဒါဆိုရင်ပါရီနဲ့အာဖះဆိုတာကတာမန်ထဲလုံ गे ပြတော့မှာเนาะတာမန်ထဲဝလုံ गे ပြတော့မှာเนาะထာဝရတီရှိသောပုဂ္ဂိုလ်ထိုပုဂ္ဂိုလ်သည်လောကမြေထဲမှာရှိသောအရာခတ်သိန်းကိုဖြန်ဆင်းပြီးတော့ထိုအရာဒီကိုသူ့ရဲ့တကူအားဖြင့်သူ့ရဲ့ဉာဏ်တော်အားဖြင့်သူ့ရဲ့ကောင်းမြတ်ခြင်းဒီအားဖြင့် 低碳隧道不鼓片的，那个高压一路标的啊卡嘛，那里不鼓也不会拱不鼓标筋啊片的。那个，去年那个高压路标的啊卡嘛，把鼓标达勒嗦罗，那车把大人的堵车嘛堵没过呢。去年那个高压路标的啊卡嘛，实际上话啦，阿公路本身本身比罗马，百度过嘛，咪环境咪是 self-existent，喏。 တူကိုတူပဲနော်ဘသူကမှမိဝဲเสียရမလိုပဲနဲ့သူ့ဟာသူတီရှိတပ်ပြီးတော့မှအရာခတ်တဲ့ယနေ့လောကမှာဆက်ကြော်လာတယ်မှကျွန်တော်ရှိသည်မအရာအလုံးကိုဖန်စင်းညုံတင်မကပဲနဲ့ထိုရာဒီအာလုံးကိုနော်သူ့ရဲ့တကူတွေသူ့ရဲ့ငံတော်တွေသူ့ရဲ့ကောင်းမြတ်ခြင်းတွေနဲ့တီတက်ခိုင်ခတ်စေသောပုပ်ကိုရဲ့ဘွဲ့နာမကိုကျွန်တော်ခရိယန်ကြီးကဖရာလို့ပြောတာဖြစ်ပါတယ်အဲ့တော့ခရိယန်ကြီးကဖရာရေလို့ပြောတဲ့အခါမှာကျွန်တော်ကအဲ့ဒီဖရာကဖန်စင်းသောဖရာ တဏီအားဖြင့်ပြီးတော့မဖန်စင်းုံနဲ့မကဘင်းဒီ၁၆တခါတခုလုံးကိုယခုဒီချိန်ထီတီတက်အောင်ခိ आ, ုင်မြဲအောင်အမြဲတမ်းထိန်းသိမ်းပေးတော်ဖရာပြီးတော့ ਨੇ သူဒီဘေသူဘေအရာပေါ်မှာမှမိဝဲတီရှိခြင်းမရှိသောဖရာလူဒီဖန်စင်းသောဖရာမဟုတ်တဏီအားဖြင့်ကျွန်တော်တို့က the first cause of everything လို့လည်းပြောလို့ရတာဘွနော်အဲ့တော့ကျွန်တော်တို့ကဖရာလို့ခရိယန်ကြီးကပြောတဲ့အခါမှာအာတချို့အာဘာသာတွေက ပုပ်ကိုဒီကနေပြီတော့သဘောတူချင်မှတူမယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဖယားဆိုတာကကုံပုတ်တခုပဲဖြစ်တယ်၊ဘွဲ့တခုပဲဖြစ်တယ်။ဘာသာတိုင်းမှာဖယားတွေရှိကြတယ်။နော်။အဲ့တော့ဘာသာတိုင်းမှာရှိတဲ့နော်အဲ့ဒီဘာသာကိုကိုးကွယ်ယုံကြည်ကိုးကွယ်နေတဲ့လူတွေကလည်းသူတို့သမုတ်ထားတဲ့ဖယားတွေ၊ဖယားပဲဖြစ်ပါတယ်။ဆိုတော့သူတို့ကပေးထားတဲ့ဘွဲ့နာမတခုသာဖြစ်တယ်ဖယားဆိုတာက။အဲ့ဒါဆိုရင်ကျွန်တော်တို့ခရစ်ယာန်တွေယုံကြည်သူတွေအနေနဲ့ဖယားလို့ပြောတဲ့အခါမှာဘာကိုကျွန်တော်တို့ကမြင်ယောင်ဖို့လို့တလဲဆိုတော့ကျွန်တော်တို့ဖယားလို့ခေါ်တဲ့ ပုပ်ကိုတီเนาะကျွန်တော်တို့ဖျားလို့ခေါ်တဲ့ဘွေနာမဖျားလို့ပေးထားရတယ်ဒီကုံပုတ်ပေးထားရတယ်ပုပ်ကဘလိုမျိုးပုပ်လဲဆိုတော့ဆက်ကြဝလာအားလုံးကိုเนาะယနေ့ကျွန်တော်မြင်ရှိနေမြင်တွေ့နေရတဲ့မမြင်ရတဲ့အဥ္စရာတွေအားလုံးကိုယူပအရာအယူပအရာဒီအားလုံးကိုဖြန်းစင်းပြီးတော့မှသူဖြန်းစင်းထားတဲ့အရာတွေကိုသူ့ရဲ့တကူတွေသူ့ရဲ့ညာတော်တွေနဲ့သူ့ရဲ့ကောင်းမြတ်ခြင်းတွေနဲ့တီတက်အောင်ထိန်းသိမ်းနိုင်ပြီးတော့မှဘယ်သူပဲဝါကုတ်မှမိဝဲစရာမလိုပဲ မိမိကိုကိုမိမိတင်ရှိနိုင်တော့ပုပ်ကိုကျွန်တော်တို့ကခရိယံတွေကဖျားဆိုတဲ့ပုပ်မဟုတ်ရင်ဖျားဆိုတဲ့ဂုံဘွဲကိုကျွန်တော်တို့ကပြီးຖਾတာဖြစ်နေအဲ့တော့သူတိကကျွန်တော်ဓာတ်ကိုနားမလဲတဲ့အခါမှာဟိုဖျားကဖျားမဟုတ်ဘူးဒီဖျားကဖျားမဟုတ်ဘူးတင့်အတွက်မဟုတ်ပြိမဲ့တခြားလူတွေအတွက်ကတော့ဟုတ်တယ်เนาะတင့်အတွက်ဟိုဖျားဒီဖျားမဟုတ်ပြိမဲ့အဲ့ဒီဖျားကိုဖျားလို့ဘွဲနာမပေးတဲ့လူကတော့ လူဒီအတွက်ကတော့အဲ့ဒီဖခရကဖခပါဆိုဖခဆိုတာနာမည်မဟုတ်ဘူးเนาะဖခဆိုတာကဂုံပုတ်တခုเนาะဘွဲ့တခုပဲဖြစ်ပါတယ်ဆိုတော့ဒီနေ့ပထမဆုံးနားလည်ပို့လုပ်တယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဘာသာအချင်းချင်းကြီးကြဲလဲမှာဖခဒီအများကြီးရှိတယ်အဲ့ဒီအများကြီးတည်းရှိတဲ့ဖခဒီတဲမှာเนาะအဲ့တော့ကျွန်တော်တို့ဖခရေလို့ပြောတဲ့ခါမှာသူတို့မှာကလည်းပဲအတွေးအမေနဲ့ဘယ်လိုမျိုးဖခကိုဖခလို့ခေါ်တဲ့လဲဆိုတော့သူတို့မှာအကုန်လုံးရှိတယ် ခရိယန်ဒီကကြာတော့ဖရာရေလို့ပြောတဲ့ခါမှာစောနကပြောထားတယ်နော်သူကိုသူတီရှိတယ်ဖရာလောကမှာရှိနေတဲ့မြင်ရတဲ့အရာခက်သိန်းကိုဖြန်ဆင်းပြီးတော့မှာ타ဝရတီရှိတော့ဖြန်ဆင်းုံနေမကပဲနေဖြန်ဆင်းပြီးမှာကဲသွားတော့မဟုတ်ပဲဒီအရာဒီကိုယနေ့ထက်တီတိုင်အောင်တီတန့်ခံရအောင်ထိင်းသိင်းပြီးတော့ ပုပ်ကိုကျွန်တော်တို့ကအဲ့ဒီပုပ်ကြီးကိုကျွန်တော်တို့ကဘွဲ့နာမပေးထားတာအဲ့ဒါဆိုရင်ကျွန်တော်တို့ကဖျားလို့ပြောတဲ့အခါမှာခရိယာတီဖျားလို့ပြောတဲ့အခါမှာကျွန်တော်တို့အတွေးထဲမှာဝင်လာတဲ့အမြင်နဲ့တခြားပါလာတဲ့ကလူတွေဖျားလို့ပြောတဲ့အခါမှာတို့အတွေးထဲမှာမြင်တဲ့အရာတွေတော့မတူပါဘူး။ဒါကြောင့်ဖျားကနော်ကျွန်တော်တို့အမျိုးမျိုးဂုံပုတ်ကိုဖျားသည်နာမည်မဟုတ်ဂုံပုတ်တကူ title god is not a name god is just a title နော် มันปုံเอ่อกบปุบไปท่าราဖြစ်တယ်အဲ့တော့ကျွန်တော်တို့ဖခါကဘယ်လိုမျိုးလဲတော့ဘဘာကြီးလဲဆိုတော့ဖခါက God is a spirit being ဖခါဘာလဲလို့မေးရင်ဖခါခင်ကဝိညာဉ်ပုဂ္ဂိုလ်ဖြစ်တယ်အဲ့တော့ကျွန်တော်မလို့မြင်လို့မရဘူးအဲ့တော့မြင်ရတဲ့ဖခါကြီးလဲပဲတချို့ဒီကတော့ဟိုဟာဖခါလို့ပြောတဲ့အခါမှာတို့အတွက်ကတော့မြင်လို့ရတဲ့အရာဝတ္ထုတခုခုဖခါလို့သတ်မှတ်ရင်လဲပဲ ဒါလည်းဖရားပဲဒါပေမဲ့ကျွန်တော်တို့ခရိယန်တွေကဖရားလို့ပြောတဲ့အခါမှာငြင်းလို့မရတော့၊ကြင်လို့မရတော့ဒါပေမဲ့အမှန်တကယ်တည်ရှိသော God is a spirit being ဖရားကဘာလဲလို့မေးတဲ့ဆိုရင်ဖရားက NaN ဝိငင်ပုံကိုယ်ဖြစ်တယ် God is self-existent being and the first cause of everything that exist ဖရားကဘာလဲဆိုတော့ဖရားသည်ကိုယ်ကိုယ်ကိုယ်တည်ရှိပြီးတော့မှတည်ရှိသောအရာအလုံးတို့ဤဖြစ်တည်ရာအစလည်းဖြစ်တယ် နေ no? ာ်ဒီနေ့လောကထဲမှာရှိသမျှအာလုံးတွေရအလုံးရအစကဖရရားပဲဖြစ်တယ်အဲကြောင့်တချို့ဒီကနေပြီးတော့มาကျွန်တော်ခရိယန်ဒီကိုယ်ွယ်ယုံကြည်တဲ့ဖရရားကဘယ်သူဖြန်းစင်းလဲလို့မေးတဲ့အခါမှာဒီဖရရားဒီလူဒီအရာဝတ္ထုတွေဖြန်းစင်းတော့ဖရရားမဟုတ်ဘဲねလောကထဲမှာရှိသမျှတော့အရာအလုံးတွေကိုဖြန်းစင်းတော့ဖရရားကိုခရိယန်ဒီကကိုယ်ွယ်တာဖြစ်ပါတယ် အဲ့တော့ဒီကျွန်တော်တို့ဖယားကနံပါတ်1မှာကနံဝိငင်ပုံကိုဖြစ်တယ်နံပါတ်2မှာကကျွန်တော်တို့ဖယားဒီကုကုကူတီရှိတာဘယ်သူ့ကိုမှမိဝဲစရာမလိုဘဲနဲ့တူအဲတပါးတီရှိနိုင်ပြီးတော့မှာเนาะထိုးအရာဒီအလုံးရဲ့အစစัจကြောလာတစ်ခုလုံးမှာရှိတဲ့အရာဒီအလုံးရဲ့အစပထမဖြစ်တယ်အဲ့တော့သူရှေ့မှာပါရှိတယ်ဆိုတော့ဘာမှမရှိဒါကြောင့်မလို့ဂျမ်းတာကအစအဦး၌ ဖျာတာခင်းသည်အဲ့တော့ဖျာအရင်ရှိပြီးတော့မှတခြားသူအလုံးတွေကစီစဉ်လာတာဖြစ်အဲ့တော့ကျွန်တော်ခရိယန်တွေကဖျာလို့ခေါ်တဲ့အခါဘယ်လိုမျိုးဖျာကိုဖျာလို့ခေါ်တလေဆိုတော့ကဘာပေါ်မှာရှိသမျှအလုံးကိုဖြန့်စင်းပြီးသူဤတကိုးတော်ညံတော်เนาะသူ့ရဲ့တကိုးတော်ညံပညာနဲ့ချခြင်းမေတ္တာအပြင်ဖြန့်စင်းသမျှတို့ကို နော်ထောက်ပင်တည်စေတော်မူသောထာဝရတည်ရှိတဲ့ဘယ်အရာပေါ်မှာမှမိွေးခြင်းမရှိဘဲထာဝရတည်ရှိသောပုပ်ကိုကိုဖះဆိုတဲ့ဂုံပုပ်ကိုကျွန်တော်တို့ပြီးထားတာဖြစ်တယ်အဲ့တော့ခရိယာနေကဖះအရှင်ဖះထာဝရဖះလို့ပြောတဲ့အခါမှာဘယ်ပုပ်ကိုရည်ညွှန်းပြီးတော့ပြောဆိုတခြားဘာသာတွေယနေ့မှကြည်တယ်ဆိုရင်လည်းခရိယာနေကဖះလို့ပြောတဲ့အခါမှာနော်မိတ်ဆွေဖះလို့ပြောတာ ਨੇ တူခြင်းမတူလည်း။ဒါပေမဲ့ခရိယာနေကဖះလို့ပြောတဲ့အခါမှာဘာကိုပြောတာလဲဆိုတော့ ကဘာပေါ်မှာရှိသမျှသောအရာအလုံးကိုဖြန်းစင်းပြီးတော့မှသူရဲ့တကိုယ်နော်ဉာဏ်ပညာနဲ့ချစ်ချင်းမေတ္တာအားဖြင့်ဖြန်းစင်းသမျှတို့ကိုတဲ့ထောက်ပြင့်တည်ရှိစေတော်မူသောထာဝရတည်ရှိတဲ့ဘယ်အရာပေါ်မှာမှမိွေးခြင်းမရှိပဲထာဝရတည်ရှိသောပုပ်ကိုကိုကျွန်တော်တို့ကဖះလို့ခေါ်တာဖြစ်ပါတယ်အဲ့တော့ဖះပါလေဆိုရင်အဲ့ဒါပဲဖြစ်ပါလိမ့်မယ်မိမိအတ္တတည်းမှာယုံကြည်သူအနေနဲ့ဖះပါလေခမည်းဖះလို့ပြောတဲ့အခါမှာစိတ်နှလုံးနဲ့ဘာမြင်ရအောင်မလဲဆိုတာကိုကျွန်တော်အမှန်တမ်းမအေးကြည်တယ်ဘာလို့ဆိုတော့ကိုအတိတ်ပဲ ဖွင့်မှားရင်အသက်တာမှားသွားနိုင်တယ်အတိတ်ပဲဖွင့်မှားတယ်ဆိုရင်ကျွန်တော်တို့ယုံကြည်ခြင်းမှားသွားတယ်ယုံကြည်ခြင်းမှားရင်အတ္တကမှန်ကန်ဖို့မဖြစ်နိုင်တော့ဘူးဒါကြောင့်မလို့အမဒန်ကအရေးကြီးတာဖြစ်တယ်ဒါကြောင့်မလို့ဒီနေ့မှတော့ဖခင်ကဘာလဲဆိုတာကိုပဲဖြေပြီးတော့မှဒီနေ့မှဆုံးသက်ချင်ပါတယ်မနေ့ပြန်ကကြတော့အဲ့ဒါဆိုရင်အဲ့ဒီဖခင်ကဘယ်သူလဲဘလိုမျိုးဖခင်လဲเนาะဘယ်သူလဲလို့ကျွန်တော်တို့ကပြန်ပြီးတော့မှ လေလာကြมาဖြစ်ပါတယ်ဒါကြောင့်မလို့မိတ်ဆွေလည်းပဲယနေ့အသက်တာထဲမှာเนาะအဲ့ဒီ update ပဲဖွင့်ဆူချက်လေးကိုမိတ်ဆွေနှလုံးသားထဲမှာစင်ကျင်ပါအောင်မိပါဩအရှင်ဖုရားသာဝရဖုရားခင်ဩဖုရားသခင်လို့ပြောတဲ့အခါမှာကျွန်တော်တို့ခရိယန်ဒီကဖုရားလို့ပြောလိုက်တယ်ဖုရားဤနေ့ကောင်းကင်နဲ့မြေကြီးစက်ကြဝဠာထဲမှာရှိသမျှသောအရာခတ်သိမ်းကိုဖန်ဆင်းပြီးတော့မှသူ့ရဲ့တကောတော့เนาะပြီးတော့မှသူ့ရဲ့ဉာဏ်ပညာတော်နဲ့သူ့ရဲ့ချခြင်းမေတ္တာတွေနဲ့သူ့ရဲ့အရာတွေအလုံးကိုတည်တတ်ခိုင်မြဲစေပြီးတော့မှဘယ်အရာပေါ်မှာမှမျှဝဲခြင်းမရှိဘဲနဲ့သူ့ကိုယ်သူ တော်ລະတရှိတည်းမြဲသောပုပ်ကိုကျွန်တော်ဖះလို့ခေါ်နေတာဖြစ်ပါတယ်အဲ့ဒီဖះသည်ຫນံဝိညာဉ်ဖြစ်တဲ့တည်းကျွန်တော်တို့မမြင်နိုင်ဘူးだပေမဲ့ຫນံဝိညာဉ်ဖြစ်တဲ့အတွက်မမြင်နိုင်တဲ့အတွက်မမြင်နိုင်ခြင်းຢုံကြည်ခြင်းနဲ့ကျွန်တော်တို့ကູ້ကယ်ရတဲ့ဖះဖြစ်ပါတယ်ယနေ့ထို့ဖះကိုຢုံကြည်တဲ့ສືຍထို့ဖះနဲ့ကျွန်တော်တို့ကວິນຍານအပြင်နေ့စဉ်အဆက်ရလုပ်ရတယ်ဆိုတော့ကိုလည်းပဲတပါးတဲ့ပြောပြခြင်းပါတယ်ဖះທခင်ກောက်ຈີပါစေ